နိုင်ငံရေးလုပ်မယ်ဆိုတာတတိထားလူကြီးလုပ်မယ်ဆိုလဲတတိထားတတိပေးစရာရှိအချောက်တွေတတိထားအချောက်တွေပဲမင်းတို့တက်သွားမှာဘာလုပ်ငန်းပဲလုပ်အချောက်ကိုတတိထားညင်တကိုင်းအချောက်ဆိုတာသူတို့ကနှစ်ဖက်ချွန်သူတို့ဟိုဖက်လက်ချွန်တယ်ဒီဖက်လက်ချွန်တယ်ကုမ္ပဏီမှာအချောက်ရှိရင်တတိထားမင်းတို့စီပွားရေးပြည့်စည်အောင်လဲလုပ်နိုင်တယ်တူတက်အောင်လဲလုပ်နိုင်တယ်မင်းတို့ပျော်အောင်လဲသူတို့လုပ်နိုင်အချောက်တွေကထက်တယ်သူတို့ကထက်တယ်ဒါပြက်လွယ်တယ်တတိထားအချောက်တွေအချောက်နဲ့အပြုတ်တတိအဆူတတိအချောက်ကြောင့်ပျက်စီးသွားနိုင်တယ်တီလဲတီနိုင်တယ်တတိထားဒီလောက်ပဲပြောချင်နိုင်ငံရေးလှုပ်ခေါင်းဆောင်ပဲလှုပ်အချောက်တတိထား